ဒီနေ့ကျွန်တော်တို့ဒီနေ့ကိုစလာပြီးတော့ဒေါလုံရဲ့တယောက်သောချစ်သူချောစုခင်ရနေပြီးတော့ထပ်မံဖြောပြီးမှာဖြစ်ပါတယ်တခြင်းလေးနဲ့အချစ်ကံပါ We know.